ပါတဲ့မြေချင်းနဲ့နေတော့နေသွားပြီပြုံးရနဲ့ဝင်လို့စာဒီလုံးနဲ့စုံမသွားကမုန်းကလည်းအသေးပေါ်မှာကြောက်ပေါ်မှာငယ်ချင်းတွေကိုတိုက်နေတဲ့ຢာတွေတောက်မလို့လားဒီကိစ္စကောင်းလို့သွားပြုံးရငနာဖို့ရောက်လာဘာလဲကြောက်လို့လားချိန်ရှိတဲ့အေးစေးငါရင်ဘတ်ထမဲလာနေရင်တော့တွေ့ထွေဒီရပါပို့တော့မပြောနောက်ပြန်မှနောင်ရှင်းတဲ့ပို့တော့ရှော့အရင်ကဆိုတော့ဟောဒီကျစ်စင်ပေါ်မှာတော့ပြင်းညက်လို့ဘော်ဒါတွေဆွေးပြီးလိုက်ခါရှာနေကြတဲ့အငွေသက်တို့ဒါတွေနဲ့တိုက်ပတ်ညီတဲ့ဓာမျိုးသားတွေချင်းကမြအားလုံးပြည့်စုံနေပြီအေးLopez go long that minga ho nyu yuke get him low appetite trina lo sa ka mai froggy lo the cat ara ya lo twa fight hi ni khon na myan la yin no me twa nga yin le de pinya de phit ni yin no bai o nga tin be me sait lo go like pi do ni yin kwe pya chin le he a de ban tin da yin do sa che de chin me sai de ma si ga da de yin ga pi ga da de kon pyo sai ga lo nga lu de yauk la yin khan na ma a lo so ga le bi do swe ni lo chu ga twa ni lo yin ni ga ne lo sai ga ma ni ga le tan ni cha the hey baby မတူရင်ရှောင်းကိုပါဘူးပြောတယ်လို့မယူခြင်းအောင်ဆောင်းသူတို့ကကိုမြောင်းမြက်လက်နဲ့စရိုက်ကလွှမ်းမိုးထားပုံစံကထူးခြားပေမဲ့ပြူမှုကဆိုးရွားသူများကတော့သူများကမောက်သူများကဖက်ကခေါက်အလုံးမဲ့ all so project one in the house